ူလောင်နေတာလည်းမပြောနဲ့လေကိုကိုတိုင်ကမှမလွတ်ချနိုင်တာခံစားနေရတာလည်းမပြောနဲ့ပေါ့ကိုကိုတိုင်ကမှမမြင့်ပြောင်းနိုင်တာတင်းကျပ်နေတာလည်းမပြောနဲ့ကိုကိုတိုင်ကမှမလျှော့ချနိုင်တာအိပ်မရတာလည်းမပြောနဲ့ကိုကိုတိုင်ကမှစိတ်မချနိုင်တာအပြစ်တွေဖြစ်နေတာလည်းမပြောနဲ့ကိုကိုတိုင်ကမှခွင့်မလွတ်နိုင်တာမေတ္တာမရှိတာလည်းမပြောနဲ့ကိုကိုတိုင်ကမှသစ္စာမရှိတာပဲလေအရင်စစ်တော့ကိုသာပဒါနကိုဘဝပါပဲပူလောင်ခြင်းခံစားခြင်းမွတ်ချက်ခြင်းစတာတွေဟာကိုကိုကိုမပြုတ်ပြင်နိုင်လို့ပါပဲကိုကိုကိုမလျှော့ချနိုင်လို့ပါပဲကိုစိတ်ကိုမထိန်နိုင်သေးလို့ပါပဲကိုလျှော့ရတဲ့နဲ့မပေါ်ဘူးဆိုတာကိုယ့်ဘက်ကတကယ်မလျှော့နိုင်